là ba Windows 8 ở trong biểu rồi nhiều cái món mà mẹ rồi Windows 8 thêm mà Windows 8 thêm mà bọn nó biết thì ba là đấy thì tôi lấy được cái gì nó đó tem biết đâu mà thì bên mà lấy xí bài thì Windows accessory thêm mà được hỏi sao thêm á rồi Windows thêm mà photo photo cái gì anh xả ra cái đó rồi nó đập một cái đập một nó phun lại nó thì đập một cái đập một là cái tháo open way rồi đó open way em mà photo rồi đó bằng nó photos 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 nó photos cái học gì nhà mà ta nó rồi đập một cái đập một nó em mà đi đập một cái edit lúc gì này nó đi mà edit rồi nó edit này mà cô chẳng hiện tất cả là lấy được lại chỉnh về rồi nó đó là chiều mê rồi đã cái đầu lô lô sẽ cho nó phải lại đập một copyอยู่แล้วนะเดี๋ยวဒီမှာဟောရယ်จ้ะဒီကောင်ကိုနာမည်တစ်ခုပေးမယ်ဆိုတော့ဟောတော့edited version edited version ဆိုပြီးတော့အရင်ဆုံးသူ့ကိုနောက်ခံလေးတစ်ခုကို Photoshop ထဲမှာဒီပြလိုက်မှာပေါ့နော်နောက်ခံလေးတစ်ခုကိုကျွန်တော်တို့ကြည့်လို့ကောင်းတော့အောင်နောက်ခံမပါတဲ့အတွက်ကျွန်တော်နောက်ခံတက်တက်ဒီ Photoshop ထဲမှာလာထည့်တာပေါ့နော်ပြီးမှပဲအဲ့မှာ Windows မှာ built-in ပါလာတယ် software နဲ့ပဲကျွန်တော်တို့အလုပ်လုပ်တော့နော်ဆိုပါတော့ဒီထည့်ကနောက်ခံလေးတစ်ခုယူလိုက်ပါမယ်ဖန်ရှင်လေးဒီကောင်လေးနော်ဒီကောင်လေးရောဒီထဲမှာကျင်းတယ်စစ်လုပ်လိုက်ပါတယ် desktop မှာ Japan နဲ့ပဲဆိုပါမယ်စစ် okay နဲ့တက်တာဆိုရင်ဒီကောင်ကတော့မလိုတော့ဘူးနော်ဒီပုံလေးပဲဒီပုံကတော့မလိုတော့ဘူးဒီပုံလေးတစ်ပုံကိုကျွန်တော်တို့ဟာright click ထောက်ပါတယ် open way Windows မှာပါလာတဲ့ photos ဆိုတာဖြစ်နေ photos Windows photo viewer မဟုတ်ဘဲနဲ့ photo ဆိုတာတက်တက်ပါပါတယ် photos เนาะဒီနေရာမှာ Remember to lose your changes open anyway เนาะကဲဒါဆိုရင်ကျွန်တော်တို့အဲဒီ photos program ထဲရောက်သွားပြီပေါ့နော် photos program ထဲရောက်တော့လို့ရှိရင်ဒီနေရာမှာ edit ဆိုတာရှိတယ် edit ဒီဘက်မှာဆိုရင်မလို့ရင်လို့ရှိရင် delete လုပ် open way ဆိုတာတော့နော်တွေhow do you want to open this file ဘာနဲ့ဖွင့်မှာလဲကဲအဲ့ဒါမှာနော်ရယ်ခုနက Windows ဒီကောင်လေးကို open with photos ကဲဒါဆိုရင်ဒီဘက်မှာလာမယ်နော်ရယ် edit ကိုလာမယ် edit မှာဒီဘက်မှာ color correction အဖြစ်ပါနော် auto fade ဆိုတာနေရာမှာဒီ auto fade ကိုအရင်တော့ပါမယ် auto fade ကဒါပုံစံတစ်မျိုးဒါဆိုရင်ပုံစံလေးတစ်မျိုးပြောင်းတော့တယ်ဒီကောင်စံပုံစံလေးတစ်မျိုးပြောင်းတော့တယ်ဒီမှာဆိုရင်ပုံစံလေးတစ်မျိုးဒီဘက်မှာဆိုရင်ပုံစံလေးတစ်မျိုးပေါ့နော်အဲ့ဒါကတော့ဖေးနာသားလေးတွေရောဒီကမဲပြီးတော့ကျွန်တော်တို့အလင်းမျက်နှာလောက်ပဲယူလိုက်တာဒီဘက်အောက်ဆုံးကောင်ကြတော့ဒီကအဖြူမဲချလိုက်တာပေါ့နော်ဒါကတော့ auto fade မှာပတ်သက်ပြီးတော့လုပ်တယ်ကဲကျွန်တော်ကတော့ပုံမှန်အနေထားကိုပဲယူတယ်နော်ဒါတော့ပုံမှန်နောက် basic physics ဆိုတာရှိတယ် basic physics rotate အကယ်၍ဒီပုံတစ်ပုံကစောင်းနေတယ်
ဒီလိုမျိုးစောင်းနေတယ်ဆိုရင်ကျွန်တော်တို့ကပြန်တက်လို့ရတယ်နော်ပြန်တက်ဒီလိုမျိုးမလို့ချင်တဲ့နေရာတွေကို crop လုပ်လို့ရတယ်ဘယ်နေရာကနေပြီးတော့ဘယ်ဖြေးကိုကျွန်တော်မလို့ချင်မယူမဲနေရာကိုမလို့ချင်တဲ့နေရာကိုကိုက crop လုပ်လိုက်နော် apply လုပ်လိုက်တက်တာဆိုရင်တော့ကိုမလို့ချင်တဲ့နေရာကို crop လုပ်လိုက်နော် red eye ဆိုတာကတော့ဒီဓာတ်ပုံရိုက်တဲ့အခါမှာအနီရောင်လေးတွေပါနေလို့ရှိရင်လည်းဒီလိုမျိုးနောက်ပြီးတော့ retouch ဆိုတာပါနော် basic face မှာ retouch ဆိုတာပါ retouch အားကျွန်တော်တို့အချို့ဒီနေရာလေးတွေကိုကျွန်တော်တို့ကနေတော့ retouch လုပ်လိုက်တယ်ရှော့ပေးလိုက်တာပါနော်အဲဒီလို retouching လုပ်တယ်မျက်နှာဝင်ပြီးတော့ရှော့တာပါအဲ့ဒါကို retouch လုပ်တယ်လို့ခေါ်ပါတယ်ဟုတ်ပြီ light ကိုတော့မယ် brightness ဘယ်လောက်ထိယူမလဲ brightness ဘယ်လောက်ထိယူမလဲဒါဆန်ရင်းမှောင်သွားရင်မကောင်းတော့ဘူးကျွန်တော်တို့ brightness ကိုစစ်သုံးထားပေးမယ်နောက် contrast လေးကိုနည်းနည်းထားပေးမယ် highlight လေးကိုတော့ -20 shadow ထားပါမယ် shadow လေးကိုပြင်ဖြုတ်လိုက်တယ်ဒီမှာ shadow လေးမရှိတော့ဘူးเนาะအကုန်လုံးမြင်တွေ့တယ်ကဲအဲ့ဒါ line နဲ့ပြီးတော့ color ကိုတော့ပါမယ် color ဘိုင်းကိုတော့ပါမယ် temperature ဒါ color correction ပါ tint နောက်တော့ saturation နော်ဒါဆိုရင်အဖြူမဲလေးဖြစ်သွားနော် saturation -100 ဆိုရင်ဒါအဖြူမဲလေးလုံးဝဖြစ်သွားနော် color ဒါကတော့ပုံမှန်နေထားပြီပေါ့နော်ဒါဆိုရင်တင်လိုက်တယ် color enhance ဆိုတာရှိတယ်ဘယ်နေရာကိုတော့ color သုံးပါနော်ဒီနှခမ်းလေးကိုကလေးတစ်ချက်ထောက်ထားတယ်ဒီမှာနှခမ်းနေဆိုပေးလိုက်နော်ကဲဟုတ်ပြီဒီမှာမျက်လုံးလေးကိုကျွန်တော်တို့ကနော်ကိုလိုချင်တဲ့နေရာလေးတွေကိုကျွန်တော်တို့လုပ်ပေးလို့ရတယ်ကဲဒီမျက်ခုံးမွေးလေးကိုကျွန်တော်တို့ကနော်လိုချင်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ပြင်လို့ရတာပေါ့နော်အဲ့ဒါကတော့ color နဲ့ပတ်သက်ပြီးအဖက်လေးတွေထည့်မယ် virginet ကတော့ကျွန်တော်တို့ဒီဘေးနာသားလေးတွေကိုမဲနေအောင်လုပ်ပြီးတော့ဒီမျက်နှာကိုပို့ပြီးတော့ပေါ်နေအောင်လုပ်တဲ့နေရာမှာဒီ virginet ကိုသုံးလာမှာပေါ့ဒါ100% virginet လောက်တာဒါဆို virginet မရှိဘူးဒါဆို virginet လုံးဝမရှိဘူးလုံးဝအဖြူတွေဝင်တယ်ဘေးမှာ100% ဖြစ်သွားရဆိုရင်တော့ဘေးနာသားလေးတွေကိုကျွန်တော်တို့ကဒီဘေးနာသားလေးတွေကိုမဝဝနဲ့မျက်နှာကိုဦးစားပေးပြီးတော့ယူထားတယ်မီးထိုးထားတဲ့ပုံစံမျိုးဖြစ်နေပါတော့ဒါဆိုရင်ဓာတ်ပုံပြင်တဲ့နေရာမှာတော်တော်လေးကိုအသုံးဝင်တဲ့တူးလေးတစ်ခုဖြစ်တယ်နောက်ပြီးတော့ selective focus ဆိုတာကတော့ကျွန်တော်တို့ဘေးနာသားလေးတွေကိုမဝဝနဲ့အခုနောက်ပိုင်းဓာတ်ပုံကင်မရာတွေကဒီလိုမျိုးတွေထွက်လာတာများတာပေါ့နော်ဒီဘေးနာတွေကိုကျွန်တော်တို့ကနေပြီးတော့ဒီမှုံဝါနဲ့နေပြီးတော့ကင်မရာအကောင့်သားတွေမှာဆိုရင်လည်းဒီတိုင်းအသုံးပြုတာများပါတယ်တကယ်၍ကျွန်တော်တို့ကဒီဓာတ်ပုံတစ်ပုံကိုဘေးနာသားလေးတွေကိုမှုံဝါနဲ့လိုချင်တယ်နောက်ပြီးတော့ဒီအလေကဓာတ်ပုံကိုကြတော့အဒီကပေါ်လွင်အောင်ထားတယ်ဘေးနာသားလေးတွေကိုမှုံဝါနဲ့ထားပေးရှင်နေဆိုရင်ဒီအနေထားကိုကျွန်တော်တို့လုပ်ပေးလိုက်ပါနော်ဒီနေ့ဒါဆိုရင်ကိုယူထားတဲ့အနေထားအတိုင်းကိုသူကဘေးနာသားလေးတွေကိုမှုံဝါလေးလုပ်ပေးတော့မှာဖြစ်ပါတယ်ဒါကတော့အခုနောက်ပိုင်းတော်တော်လေးကိုကင်မရာတော်တော်များများမှာဒီလိုမျိုးပါလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါကိုကြိုက်တယ်ဆိုရင်တော့ apply လုပ်လိုက်ပါနော်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီ original ပါလာတဲ့တူတွေနဲ့ပဲကျွန်တော်တို့လုပ်ပေးတော့တာဖြစ်ပါတယ်အဲ့ဒါကို save copy လုံးမလား update original လုံးမလား
update original ဆိုတာဒီ original ပုံကိုပဲဒီပုံစံအတိုင်းသုံးမလား save copy အနေနဲ့ပဲနောက်ထပ်တစ်ခုလုံးမလားဆိုတော့ကျွန်တော်တို့ကoriginal ပုံကိုပဲ update လုပ်လိုက်တယ်တခါတည်းအသုံးပြုမှာဖြစ်တဲ့အတွက်ပေါ့နော် update original ဆိုတာပြုလုပ်လိုက်တာ updating your photo ဆိုပြီးတော့ကဲဒါဆိုရင်တော့ဒီကောင်လေးကိုပိတ်လိုက်တယ်နော်ကဲဒါဆိုရင်ကျွန်တော်တို့ဒီပုံနဲ့ကျွန်တော်တို့အရင်ငကိုရှင်းနေတဲ့ပုံလေးကိုရှင်းပြီးတော့ကျွန်တော်တို့ကကြည့်မယ်နော် right click ထောက်ပါတယ် preview လုပ်ကြည့်ပါတယ်ဒါတော့အရင် original ပုံဖြစ်ပါတယ်ဒါကတော့အခုကဒါပြင်ထားတဲ့ပုံပေါ့နော်ဒီဘက်ကဒါ original ဒီဘက်မှာကျတော့ photos ထဲမှာပြင်ထားတဲ့ပုံပေါ့နော်သူကဘေးနာသားလေးတွေကိုမှုံပြီးတော့ကျွန်တော်တို့အလေး focus ကိုနေပြီးတော့အဓိကလုပ်ထားတာပေါ့နော်ဒါတော့ Photoshop နဲ့လုပ်တာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ Windows မှာပါလာတယ် Photo ဆိုတဲ့အော်နည်းလုပ်လိုက်တာနော် right click ထောက်ပါတယ် right click ထောက်ပြီးတော့ open with photo ဆိုရင်ဒီ program လေးနဲ့လုပ်လိုက်တာပေါ့နော် photos ကဲဒါဆိုရင်တော့ဒီ photos လေးကိုသုံးထည့်လို့ရှိရင်လည်းကျွန်တော်တို့လွယ်လွယ်ကူကူဓာတ်ပုံလေးတွေကိုပြင်ကျင်နေဆိုရင်တော့ဒီ photos program ထဲမှာဝင်ပြင်လို့ရတာပေါ့နော် right click ထောက်ပါတယ် right click ထောက်ပြီးတော့right click ထောက်ပြီးတော့ open with ကနေပြီးတော့ photo ဆိုပြီးတော့ဒီတိုင်းလိုက်ပြင်ပေါ့နော် photo နဲ့ edit ဆိုတာပါမယ် edit ကနေပြီးတော့အဲ့ဒီမှာကျွန်တော်တို့ရဲ့ color ဘိုင်းကိုဝင်ကြည့်ပါမယ် color မှာlight auto fill မှာတစ်ခါဝင်ကြည့်အောင်နော်ကဲဒီပုံစံမျိုးကိုသုံးလိုက်ပြီနော်ပြန်သူ့ကို update ပြင်လုပ်ပါမယ် update original ကိုပဲ update လုပ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုပိတ်လိုက်တယ်ကဲဒါဆိုရင်တော့ဒီမှာဓာတ်ပုံလေးကကျွန်တော်ပြင်လိုက်တာပေါ့နော်ဒီဘက်ကဓာတ်ပုံကတော့original ဒီဘက်ကဓာတ်ပုံကတော့အခု photo ထဲမှာပြင်တာပေါ့နော်ကဲဒါဆိုရင်တော့လွယ်လန်းတကူအသုံးပြုရှင်နေဆိုရင်ကျွန်တော်တို့တွေတစ်ခါလေးပြင်လို့ရတာပေါ့နော်ဒီကနေပြီးတော့ print ထုတ်မယ်ဆိုရင်လည်း print မှာဒီပါဆိုရင်print ထုတ်လိုက်လို့ရှိရင်ဒီခါလေးကျွန်တော်တို့ print order လေးတွေကြာလာမှာဖြစ်ပါတယ် print picture တွေကbecause this နော်ခေါင်းလေးကိုပိတ်လိုက်နော်ဒီမှာ print မှာရွေးလို့ရတယ်ရှေ့ရနဲ့ငါနဲ့ထုတ်မယ်print error တန်းနော်ဒါဆိုရင်ဘယ် size မျိုးစားတွေယူမယ်ဒါဆိုရင်ရပြီပေါ့နော်ဒါဆိုရင်ဒီ right click ထောက် open with photo ဆိုတဲ့program ထဲမှာဓာတ်ပုံလေးတွေကိုပြင်တတ်ပါစေဒါကတော့ window 8မှာ auto ပါလာတယ် photos program လေးပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်